ကအကြံနဲ့အေးအဲ့ဒီခေတ္တကပရိသတ်မုတ္တဝါဒဆိုလူတွေကသိယုံမုန်းတာကိုပြီးတော့ဂေါတမကိုတို့မုတ္တဝါဒနဲ့ဆွတ်ဆွဲပြီးတော့အတန်ယူလို့ရတော့မယ်ကွာတဲ့ငါဒီနေ့ကစပြီးတော့ခေါနေရပြည့်တဲ့နေ့အထိငါရဲ့ခေါနဆောင်မြင့်တဲ့ဗိမာန်ပေါ်မှာနေမယ်မင်းတို့ငါကိုတစ်ထက်တစ်ထက်တယောက်တယောက်စောင့်ပြီးတော့ငါကိုဘယ်တော့မှမစင်းစင်းနဲ့ငါဆင်းလိုက်အတင်းငါကိုပွေ့ချီမတင်ပြီးတော့အကုန်သာပြန်ပြီးအပေါ်ထက်ပို့ကြကွာဆိုပြီးတော့ပရိသတ်ကြီးတစ်ထက်တစ်ထက်မှာအစောင့်နေထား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 ပြီးတော့နေလိုက်တယ်ခေါနထက်ခေါနဖွဲ့စောင့်ပြီးတော့နေလိုက်တာဟာခေါနရပြည့်တဲ့အသည့်သုံးပါဘုရားโอเคဘာမှမဖြစ်ဘူးပြီးတော့သုံးပါဘုရားဘဝင်မြင့်လာဟာကြည်စမ်းဒီနေ့တညလေးကုံဆုံးသွားရင်သုဘဗုဒ္ဓရဲ့အောင်မြင်မှုကိုဃောရမမြင်ရပါစေမယ်။မနဗံဒင်းကိုမုတ္တဝါဒနဲ့ဟောဒီတစ်မျိုးလုံးကကြွေးကြော်မယ်ဆိုပြီးတော့ကျုံဝါထားလိုက်တာ။လေသာပရင်းကလည်းပီတိတွေလွှမ်းတဲ့စိတ်နဲ့အောက်ကိုကြည့်တဲ့အချိန်ပရိသတ်ကြီးအောက်မှာဘာဖြစ်နေလဲဆိုရင်သုဘဗုဒ္ဓရဲ့စီးတော်မြင်ဟာသူ့ရဲ့မြင်းတိုက်ကနေပြီးအတင်းယုံအတင်းယုံကျန်တဲ့လူတွေထိန်းဘယ်သူမှထိန်းလို့မရဟာဆွဲရဟာထိန်းရဟာလုံမဟာဆွဲမဟာထိန်းမဟာမင်းကြီးကဘုံကုန်းစင်းမှာနေနေရတာဘလို့မှလုံမရဘူးနဲ့အိုးအိုးကြက်ကြက်နဲ့ပြောနေတော့မင်းကြီးအပေါ်နေဟာဘာဖြစ်နေကြလဲမှန်လားပါအရှင်မင်းကြီးရဲ့မြင်းဟာထိန်းမရသိမ့်မရဖြစ်နေပါလေဟာဝိုင်းထိန်းကြသမားဆိုတော့ဘယ်လိုမှထိန်းမရဘူးဗျာဆိုတော့သုံးပါဘုရားကြီးကဲငါမြင်းဟာတော့ငါထိန်းမှရမှာပဲဆိုတဲ့ပရိသတ်အသိစိတ်ဝင်လာပြီးတော့ပထမတတ်တကားကိုဘုံနဲ့တွန်းဖွင့်စောင့်နေတဲ့ကောင်းကြီးကလည်းသူနဲ့တွဲဆင်းတာဘုံနဲ့မင်းကြီးနဲ့တွဲဆင်းဘယ်သူမှဆွဲမှမတားတော့ဟုတ်လားအဲ့တော့တစင်မီတစင်တစင်မီတစင် open the door ကြွတော်မူပါရှင်မင်းကြီးပေါ့ဟုတ်လားသွားလိုက်တယ်ပြိတ္တကြီးမင်းကြီးလည်းအောက်ဆုံးတကားပွင့်ဖွင့်ပြီးတဲ့အချိန်ဟိုဘစီးတော်မြင်းကလည်းဒိုင်းကလေးကျိုးပြက်ပြီးရုံသွားတယ်ကဟာကောင်လေးလိုက်ခံမှာလိုက်ခံမှာဆိုပြိတ္တကြီးအမတ်တမတ်နဲ့မြေကြီးပေါ်ဆင်းလိုက်တာမြေကြီးနဲ့ခြေတော်နဲ့လည်းထီတော့သွားပါလေရောပြိတ္တကြီးအရှင်လက်လက်ဟုတ်လားအဲ့တော့ပြိတ္တသုဘဂုံသားရဲ့တရားကြတော့ဖရာတရားတန်ကယန္တာသုံးပါးကိုစော်ကားလိုက်တာဖရာရဲ့ဥယီတော်ဖြစ်တဲ့လောကလူသားဘဝနဲ့ဆွေမျိုးဆိုင်ရင်လည်းရတော်ရရာရဲ့အဖေရောက်ကတိဖြစ်တော်လည်းပဲအကုသိုလ်ကံဟာပြိတ္တအရှင်လက်လက်မြေမြုံမသွားဘူးလားအဲ့ဒါတရားအကောင်းလို့လားတရားအမကောင်းလို့လားမြတ်စွာဘုရားရဲ့လက်လာဘာကိုဖြည့်ဆည်းခဲ့တဲ့သုဘဗုဒ္ဓခொနရပြည့်ရင်မြေမြုံရမယ်ဆိုတာပြိတ္တရဲ့မမြုံအောင်ဘလောက်ပင်ကြိုးစားလို့ကာကွယ်ပေမဲ့ရရဲ့လားမရဘူးဒါကြောင့်ဖရာတရားတန်ခါယန္တာ၃ပါးနဲ့ဆက်လျင်းနဲ့အကုသို့ကိုဒုပရိသတ်နေရင်ထိုင်ရင်ရှင်ငယ်မရှာမိပါစေနဲ့ဒါလေးကိုပြောချင်တာပါဟုတ်လားဦးစင်ကျောင်းမှာတော့ဟောဖို့ရွယ်ချက်ဒါတွေမပါဘူးဒုပရိသတ်ကတရားတစ်လုံးတော့မြန်မာမပြန်နိုင်တော့ကျုပ်ကမဟောလို့မရဟောဖို့ဟောရတာပါဟုတ်လားအဲ့တော့တရားအကောင်းတဲ့သုဘဗုဒ္ဓအနူကြတော့ပရိသတ်ရဲ့သောတာပန်တည်မသွားဘူးလားတရားအမကောင်းတဲ့ယုံညံ့တဲ့သုဘဗုဒ္ဓမြတ်စွာဘုရားရဲ့လက်လာဘကိုမရအောင်ဖြတ်စည်းတဲ့သုဘဗုဒ္ဓကြတော့ဦးကြီးအရင်လဲတော်တယ်ရောက်ကတိစင်စင်နဲ့ဧကံဖြစ်ပါရဲ့နဲ့ပြိဿငြိမ်ညိုပြီးတော့မတရားဘူးလားအေးဒါကြောင့်အမျက်ဆုံးတရားဆိုတာနှလုံးသားထဲမှာရှိရင်လည်းပဲအမျက်ဆုံးချမ်းသာတွေရတယ်လို့နှလုံးသားထဲမှာပျောက်ကွယ်သွားရင်လည်းအယုတ်ဆုံးဘဝတွေဆိုတာရမသွားဘူးလားပြိဿအမျက်ဆုံးပုဂ္ဂိုလ်နဲ့အယုတ်ဆုံးပုဂ္ဂိုလ်ကဟောဒီသုဘဗုဒ္ဓနှစ်ယောက်ကိုရှင်ပြီးတော့တွဲနာလိုက်တာနဲ့ရှင်းမသွားဘူးလားအေးဒါကြောင့်အမျက်ဆုံးဥစ္စာဖြစ်တဲ့တရားတရားကိုများများကြီးရအောင်စုပါဟုတ်လားဘောရေဝဗုဒ္ဓသိလို့ရင်လည်းမေချောင်းလာညာဩနာတာသတ္တိရာဝိတံပုရိသသာသေထံဟောဒီလောကမှာရှိကြတဲ့လူနဲ့မြတ်မသတ္တဝါပေါင်းတို့အတွက်အမျက်ဆုံးဥစ္စာဆိုတာဖရာတရားသံဃာယနာမြတ်သုံးပါးနဲ့ကံကံအကျိုးအပေါ်မှာတကယ်ပြတ်သားစွာယုံကြည်တဲ့သရတရားဖြစ်ပါပေ၏ဤသည်သောဘဂဝါဘုန်းတော်ချုပ်ပါတခင်ဘုရားရှင်ကိုတော်မြတ်ကြီးသည်ယကတိနသမေလျှောက်တဲ့ပထမမေဝန်ကိုစုံဆိုင်မရှိဟိုတိုင်းမှစွာဖြေကြတော်မူလိုက်ပါပြီသတည်ဘယ်မရိတဲ့တရားဟောတာဘယ်နှစ်နာရီကြာသွားပြီဟမ်တဏှာကြီးဆန်ကားတရားတလုံးနဲ့တဏှာကြီးဆန်ကားကြတာမတတ်နိုင်ဘူးသဗ္ဗေသတ္တာပဲဟုတ်လားဒီတော့နတ်သားရဲ့မိကွန်းကဘယ်တစ်ခုပဲပြီးသေးလဲဒါကြောင့်နတ်သားကြီးမိလိုက်တဲ့ဒုတိယမိကွန်းကိုဒုပရိသတ်ကရင်နွေးနေတောက်ခွင့်ရအောင်ပြောကြည့်ပါဦးနတ်သားဒုတိယမိကွန်းပါမင်းပြောပါချင်းချင်းရင်နွေးတောက်လိုက်အောင်
ဘယ်မှာကြီးပြောလဲရှင်ပြရေရင်တော့ပြန်ခေါ်ဆွဲစားလိုက်အောင်ဗျာဒီလိုစဉ်းစားလိုက်အောင်ဟုတ်လားဟင်ဘုန်းတော်ဤသောဘုန်းတော်မြတ်စွာဘုရားဟောဒီလောကဤထဲမှာရှိကြတဲ့လူနဲ့ပြမသတ္တဝါပေါင်းသည်ချမ်းသာကိုလိုချင်ကြတာပါပဲပြိတ္တဒီထဲမှာမချမ်းသာရင်လည်းလူပါလားစီရဲ့ငါတို့အိမ်ပေါ်လာခဲ့ပါလို့ဆူတောင်းတဲ့လူပါလားချမ်းသာဆိုရင်ဒီဘဝချမ်းသာနဲ့လိုချင်တဲ့ဘဝတမလွန်ချမ်းသာရောမလိုချင်ဘူးလားလိုချင်တယ်ပြီးတော့ချမ်းသာခြင်းနဲ့ပုံကိုယ်ဒီအတွက်တဲ့ဘယ်လိုကြင်စင်ကိုဆွဲဆွဲမြဲမြဲကြင်ရင်တကယ်ချမ်းသာကိုရနိုင်မလဲခင်ဗျာလို့လက်သားကြီးကမမေးဘူးလားဓမ္မောသူစိန်တော်ဒုက္ခမဝဟတိဘောရီဝဗုဒ္ဓသိလို့ရင်လည်းမိရောက်လာ냐ဩနတာဓမ္မောသူစိန်သောဒုက္ခမဝဟတိသူစရိုက်စေပါအမြဲတရားကိုကြည်ကြံပွားလို့ပြည့်စုံအောင်အမြဲတမ်းနေထိုင်ကြမယ်ဆိုရင်ဒုက္ခဟောဒီဘဝချမ်းသာနဲ့ဘဝတမန်သောချမ်းသာကိုအဝဟတိရအောင်ရွတ်ဆောင်နိုင်ပါပြီအမောနတာတဲ့ဒီဘဝလည်းချမ်းသာဖို့ရန်ဘဝတမလုံးမှာလည်းချမ်းသာကိုရဖို့ရန်အတွက်မင်းတို့ကျင့်ရမယ်ကျင့်စဉ်တစ်ခုကဘာလဲဆိုရင်သူစရိုက်ဆယ်ပါးအမြတ်တရားကိုအမြဲတမ်းကြည်ကြံပွားများထားပါပရိသတ်ဘာတရားကိုကျင့်ရမလဲသူစရိုက်ဘယ်နှပါးရှိလဲကဲပရိသတ်နံပါတ်၄လေးပြောကြည့်ရအောင်ဟုတ်ရလားကျုပ်လက်ကပြန်ချခွင့်ရအောင်ပါလားဟမ်သူစရိုက်၁၀ပါးလေးပြောမနေဘူးလားဟောသိတယ်မသိဘူးဒုပရိသတ်ကသူစရိုက်ဆိုရင်ပြင်းလို့မဖြစ်ဘူးကဲဒုစရိုက်၁၀ပါးနံပါတ်၁ကျုပ်လက်ကလေးကချခွင့်ရအောင်ပါလားဒုပရိသတ်တော့စဉ်းစားတော့ကိုကတစ်ဖြည်းတစ်ဖြည်းနဲ့ကြီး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 လာရင်ကို့အောက်ကသားတွေသမီးတွေမြေးတွေကမေကြီးမေကြီးဖုံဖုံကပြောတယ်သူစရိုက်ဆယ်ပါးကြည့်ရမယ်လို့ပြောတယ်အဲ့ဒါဘာတော့ဝင်လို့ပြောရင်ကိုကမပြောတတ်တော့ပရိသတ်ဘယ်နဲ့လို့ရှင်းရင်ကလေးကဟိုတောက်တိတောက်တိရှောက်မင်းကွက်ဆုံးထော်ထဲလိုက်မလားအဲ့ဒါပရိသတ်ကိုမပြေတတ်ရင်ကလေးကရာရနေခေါင်းထောင်အောင်မယ်ဟုတ်လားအဲ့တော့ပရိသတ်သူစရိုက်ဆယ်ပါးခက်ခဲသလားမခက်ခဲဘူးသူစရိုက်ဆယ်ပါးကိုသိရင်သူစရိုက်ဆယ်ပါးနဲ့ရပြီကဲတို့ပရိသတ်သူစရိုက်ဆယ်ပါးချထဲလိုက်ပလင်မောမှာတရီလောင်အိမ်ပြီးတော့စဉ်းစားခိုင်းရင်လည်းပဲအိပ်ပျော်တာပဲအရှိပါပါပဲပြိဿဘာနာတိပါဒံအဒိဏနာနာကာမိသူမိဆာစာရာကြားဘူးလားဘယ်ထဲမှာပါလဲသီလထဲမှာပါတယ်ဒီတော့ငါးပါးသီလဆိုတာတို့ဗုဒ္ဓဘာသာကြီးရဲ့ခါဟုတ်ပစောခါဟုတ်ထမိန်လို့အမြဲတမ်းလုံခြုံရမယ်တရားလို့ပညာရှိတွေနဲ့ဘုရားရှင်ကိုတော်မြတ်ကမမေ့ဘူးလားကဲအမြဲတမ်းမြဲနေရမယ်သီလတဲ့ကနေဆွဲထုတ်လိုက်တဲ့ဒုစရိုက်ဆိုတော့လေပြိတ္တရေဒီသုံးပါးနဲ့ပဲစတာပဲဟုတ်လားပါဏာတိပါဒသူအတ္တတ္တတာပြိတ္တရေဒီခြေဒီလက်နဲ့မတက်ဖဲနဲ့ရပါမလားအရိဏဒါနသူများဥစ္စာခိုးတာဒီခြေဒီလက်နဲ့မခိုးဖဲနဲ့ရပါမလားကာမေသူမိစ္ဆာသူမသားမယားကိုလွန်ကျူးတာပြင်မာတာဒီခြေဒီလက်နဲ့မကြုံဘူးရပါမလားမရဘူးဒီတော့ပြိတ္တရေအဲ့ဒါဘာကြောင့်လဲဆိုရင်ကာယဒုစရိုက်ကာယကံနဲ့ကာယကံမြောက်ဒုစရိုက်လွန်ကျူးတဲ့အတွက်ကြောင့်ကာယဒုစရိုက်လို့ခေါ်တယ်ဒုဆိုတာကမကောင်းတာစရိတဆိုတာကအကျင့်ဒုစရိတမကောင်းတဲ့အကျင့်ကိုမြန်မာလိုပြောတော့ဒုစရိုက်လို့ခေါ်တာဟုတ်လားအဲ့တော့ပြိတ္တဘာနာတိပါဒအာရိဏာဒနာကာမေသူမိစ္ဆာသာရဆိုတဲ့ဟောဒီသုံးမျိုးကိုလွန်ကျူးရင်ကာယဒုစရိုက်သုံးပါးကိုလွန်ကျူးရာရောက်တယ်ဟောဒီသုံးမျိုးကိုမလွန်ကျူးအောင်ထိမ့်သိမ်းစောင့်ရှောက်လိုက်တဲ့အခါကျတော့ကာယဒုစရိုက်သုံးပါးကိုလွန်ကျုံရာရောက်တယ်နှစ်မျိုးကွဲနေပြီမြေပရိသတ်တစ်မျိုးလည်းပဲမဟုတ်ဘူးလားဟုတ်တယ်ပြီးတော့တို့ပရိသတ်နံပါတ်၁ကာယသူစရိုက်ထဲမှာပါဏာတိပါဒသူ့အသက်မသက်ရဘူးအဒိနာဒါနာသူ့ဥစ္စာမခိုးရဘူးကာမေသူမိစ္ဆာသူ့အိမ်ကမလွင်ကျူးရဘူးဆိုတာကိုလုံခြုံသွားရင်သူ့စရိုက်ဘယ်နှပါးပြီးသွားလဲ၃ပါးကဲတို့ပရိသတ်တက်လားမတက်ဘူးလားဟမ်သူ့အသက်တက်လားမတက်ဘူးလားဟမ်မတက်တာလေးတော့ချက်ချင်းမပြောရင်ဟုတ်လားဘယ်ပြောရင်လဲကိုယ့်အကူသိနေဟုတ်လား
อานาริบาดาตุอัตตะเลมะตะเปอเมยช่องเย็นบาอิเมยเชยเจมุเยเปยวะเสยยะตะเยนะตะคะตะคะสอมิบาเดยะกุกุกุสิทธิ์มะจาดอปานาริบาดาเลเจเจมะเลยออดินาดานะเปโดปริตะโคละมะโคมะโคโหตัวไล่ดาถ้าโดปริตะมะโคซอบะดุริโคละเอ้าเลมะตีอูมะล่ะตัวมะตีเนมะตีเจินเนฮะล่ะโคเจินเนลูโคปะเสกูเนมะสายฮะล่ะ เออปริตัยไอ้ตรงมาก็ลုံไล่ไปဆိုတာเนี่ยกายตุสยไอ้ตรงมาปามาตัวมุล่ะปาตัวไปทีတော့ปริตัยตุสยไอ้เสบาอัญญะเตียဆိုတာอวินิมุบบาวงาบาตีนะลုံไล่ตาเนี่ยตุสยไอ้ตรงมาဆိုတာลอลอเสตีจามาตัวมุล่ะตีจาตัวดิเตียนี่ก็ปริตัยตุยาตุยาป้องไล่ทาดาบาเปได้จ้ะนัมเบอร์ 2 จ้ะတော့วะสีทุสยไอ้4บาเนี่ยวะสีทุสยไอ้บรรณบาสิเนี่ย မြန်မာလိုပြောရင်လိန်လေတဲ့စကားကိုပြောဆိုခြင်းခုံတိုက်တဲ့စကားကိုပြောဆိုရင်ကြံတန်းတဲ့စကားကိုပြောဆိုခြင်းအနစ်မရှိတန်ဖိုးမရှိတဲ့စကားကိုပြောဆိုခြင်းအကုန်လုံးလေးမျိုးလုံးဟာပရိသတ်ညှုတ်နဲ့လွန်ကျူးတာလားယုတ်နဲ့လွန်ကျူးတာလားကဲဒုပရိသတ်ညှုတ်နဲ့လိန်သလားမလိန်ဘူးလားလေဒုပရိသတ်လိန်လားမလိန်ဘူးလားမမှန်ပြောမလိန်ဘူး ဟုတ်လေမာတယ်ဟောပါဆက်ဟောမှန်းတော့မင်းဟုတ်လားဟမ်ကဲပရိသတ်လိန်သာကတော့တော်တော်များများကတော့ဒါခေတ်စားနေပါပြီမြန်မာနိုင်ငံရဲ့မျိုးရိုးစင်တာဓမ္မတာဖြစ်နေဟုတ်လားဟိုးအထက်ကစပြီးတော့အောက်အထိလိန်ရတာကိုအထက်အောက်ဆိုလို့အတွေးမမနဲ့နော်ကျွတ်တို့ဘိုးဘေးဘီဘင်အဖိုးတွေအဖွားတွေကအသက်ကြီးတော့အထက်ကျွတ်တို့ကအောက်ဟုတ်လားအဲ့ဒါကိုခင်ဗျားတို့ကတွေးပြီးတော့အကျင်းမချဲ့နဲ့တော်ကြာကျုပ်50
ော်အေးအဲ့လိုလုပ်ပါ36လမှာဒီတိုင်းပဲသုံးတယ်မလားမင်းကို့ထက်ကလူကြီးကိုဘာလို့ပြန်ပြောရသလဲဆိုငယ်ငယ်တော့အမေတပည့်ရဲ့မလောက်ဘူးလားညကျုပ်ပြောတာအဲ့အထက်ဟုတ်လားဒါမှ definition ကစုံသွားမှာဟုတ်လားဟမ်အဲ့တော့လိန်နာကတော့မပြောတော့ဘူးတဲ့တချို့ကလိန်နာနောက်နဲ့အရသာကမဆောင်သေးဘူးနောက်ထပ်အရသာခံနေတယ်ကဲပြိဿရှင်းနေတဲ့နှစ်ယောက်ကိုဂုံးတိုက်တဲ့စကားပြောရင်လည်းသဆိုင်သူလည်းအတူတူပဲတဲ့ဒီထက်မှပါတယ်ကဲတို့ပြိဿရှင်းနေတဲ့နှစ်ယောက်ကိုဂုံးတိုက်ထိုးတာလင်မယားတွေရှင်းနေတဲ့ညီကောင်မောင်နှမတွေရှင်းနေတဲ့သာမီးသာပါတွေရှင်းနေတဲ့တငယ်ချင်းမိတ်ဆွေတွေရှင်းနေတဲ့ဟိုခင်မိတဲ့စကားလေးတခွန်ပြောမယ်ဘုန်းကြီးနဲ့တရားတော်မတွေချစ်ချင်းခင်ခင်ကြည်ညိုပြီးတော့နေကြတယ်ဆိုရင်မုဒိတာအကုန်လုံးပွားသလားဥပမာပေါ့ဗျာ46လမ်းထဲမှာပဲနေကြတဲ့လင်မယားနှစ်ယောက်ဟာတခါတည်းဒီလမ်းလေးကိုလက်ချင်းရှိပြီးတော့မနက်တစ်ခေါက်နေ့လယ်တစ်ခေါက်ညနေတစ်ခေါက်ဟုတ်လားတွင်ပြီးတော့သွားနေခဏခဏမြင်ရပါများတော့ရင်ထဲမှာအိုးသူတို့လင်မယားတွေချစ်တက်လိုက်ကြတာဟဲ့လို့ညစိတ်ထဲမှာဖြစ်သလားဟမ်အမလေးဟဲ့ပေကနင်းနေပြီအကဲကိုပို့တယ်တွေ့မယ်တွေ့မယ်ဟုတ်လားခွင်တွေ့ငါကြောက်ထိတ်လိုက်အောင်မယ်ဟုတ်လားပြိဿဗုဒ္ဓတာတွေပွားလားမပွားဘူးလားအဲ့တော့ပွားထင်လိုက်ပြီလေနှစ်ယောက်လင်မယားနှစ်ယောက်လက်တွဲလေးခဏဖြုတ်တဲ့အချိန်ကျတော့အိုးအမကိုကျွန်မပြောချင်တော့အမတို့ကသိချစ်တော့ပြောရမှကြောက်တယ်ဆိုတော့ဟိုကလည်းအဲ့ဒါမျိုးစကားဆိုသိနာချင်ဘူညီမလေးရေပြောတာပြောပါပြောတာပြောပါဘာများလုံးဘာများလုံးဆိုလားအမလူကြီးတင်ကြီးစင်းသားမှတွေ့တယ်တော်ဆိုလားဟင်ရှင်ကတင်ကြီးစင်းသားဘာကိစ္စသွားတာလဲဆိုပြည်တော်ဟောအမဆောကုန်ပြီအလွန်ချစ်တဲ့လင်မယားတွေလည်းကိုယ်စကားကြောင့်ကွဲသွားတာတွေမရှိဘူးလားလောကီကြီးမှာအဲ့ဒါမျိုးရှိတယ်လို့ပြိဿဘုန်းကြီးတွေနဲ့တရားတော်မတွေကြီးညိုနေကြပြီဆိုရင်လူတိုင်းမုဒိတာပွားရလား။ဟောစကလုံးလေးတွေကသိနာတယ်ဘယ်ကိုသွားမှလဲမစ္စည်းမခွန်ကြီးအဲပြောမှလဲငယ်ကြီးတော့မပြောချင်တော့ပါဘူးဆိုတော့ဟောပြိဿစကလုံးကြီးကဘာလို့လို့ညာလို့လို့လဲဆိုတော့ပြိဿကျန်တဲ့လူကစိတ်ဝင်စားမသွားဘူးလား။ဟိုအမနင်းနေလေးတော့ပြောပြစမ်းမှာဟိုတော်ပါပြီကိုကကိုပဲသိအောင်လို့ပါကျမတို့တော့မသွားဘူးဆိုတော့ဟောပရိသတ်နေတိုင်းဟိုကလူကရှေ့တူရမှာလို့နောက်ဆိုရမှာလို့ပရိသတ်ပြောတဲ့စကားကအနှောင့်မလို့အသွမ်းမလို့ဒီပါလားမပါဘူးလားပါလားမပါဘူးလားအဲ့ဒါတော့ဆိုရင်တော်သေးတာပေါ့ဒီလိုမှမဟုတ်ဘူးရှင်တို့မစ္စည်းမခွန်ကြီးဆရာတော်ကြီးတွေ့ခဲ့ပါတော့ဘယ်မှာလဲအင်္ဒရာကျော်စင်တို့အင်္ဒရာမှာဟလားဟောအင်္ဒရာကျော်စင်တို့အင်္ဒရာမှာဆိုခွန်ကြီးကပဲအင်္ဒရာကျော်စင်အင်သွားတာလို့အမှားတော့မဟုတ်ဘူးသူ့အင်ရှိမှာကားပြတ်လားဟလားအဲ့တော့တွေ့ပါဘောအဲ့တော့ကားပြတ်တဲ့အထီးသူကမပြောဘူးသူကဟိပြက်လို့ပြင်းနေတာပါတော်ဆိုမှာပါတော့အိန္ဒြာကျော်စင်နဲ့အိန္ဒြာတွေ့သွားတယ်ဆိုတော့ပြိဿခုံကြီးနဲ့အိန္ဒြာကျော်စင်နဲ့ကပဲဆွန့်တကာဆွန့်အမလိုလိုပါလိုလိုဟုတ်လားအဲ့တော့စကားကိုပြိဿလမ်းဆုံးပြောပါကိုယ်စကားလေးကြောင့်
တပတ်သားရဲ့တရားတရားကြီးကြီးညိုစိတ်ကြီးပြက်ပြက်ပြက်ကြီးသွားမယ်ဆိုရင်ကဲနေတိုင်းရှင်ငရဲ့ဆရာမရောက်ဘူးလားရောက်တယ်မြန်မာနိုင်ငံမှာကြီးညိုနေတဲ့ကိုးကွယ်နေတဲ့လူတွေလည်းအများကြီးပဲကြီးညိုရင်ကိုးကွယ်နေတဲ့ပြိတ္တသူဘုန်းကြီးကိုဘုန်းကြီးလူရင်းပြန်ရင်းနေပဲပြိတ္တငရဲကြီးနေတဲ့လူတွေလည်းအများကြီးပဲဟုတ်လားကျုပ်ကတော့မြင်အောင်ပါလိမ့်တယ်သကောင်စင်းမြန်ကောက်ထိုင်ငရဲတွေမှာဘသူတွေအရင်ဆုံးရောက်မလဲဆိုတာဟုတ်လားဒါမှမပြောတော့ပါဘူးဟုတ်လားဟမ်အဲ့တော့ပြောလို့တာကပြိတ္တပိတုနာဝါစာနှစ်ယောက်ချစ်နေမုဒိတာမပွားတတ်တဲ့စိတ်ဟာအလွန်အောက်တန်းမကြဘူးလား။ဒါကြောင့်အဲ့ဒါလည်းမပြောနဲ့။ဒါဆိုရင်မုဒာဝါဒမလိမ္မာနဲ့ပိတုနာဝါစာခုံးတိုက်စကားတွေမပြောပါနဲ့။ဖရုဒ္ဒဝါစာကြမ်းတမ်းတဲ့စကားတွေမပြောပါနဲ့။ကဲကြမ်းတမ်းတဲ့စကားနဲ့များမေဇိမခွင်ဆရာတော်ကဒီပလင်ဘွားနဲ့ပြောပြကြည့်ပါလား။မနဲ့မိုးတော်နဲ့မမအမလေးတော်ဒီတိုင်းပြောလေရပါတယ်။ပါဇက်ကြီးကထွက်ရင်းလိုက်တာ။လာမှာဟုတ်လားအဲ့တော့ကြမ်းတဲ့စကားကြတော့ပြိတ္တရေကိုပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်ဒေါသကိုတတိလက်လွတ်လွတ်လိုက်ပြီဆိုရင်ထွက်သလားမထွက်ဘူးလားဒါကြောင့်မကျင့်နဲ့ပြိတ္တရေဒေါသကိုလွတ်ရင်လည်းပါတတ်တယ်ကိုပါဇက်ကိုလည်းပဲမထိသိမ်းမင်းနဲ့အမြဲတမ်းမဟုတ်တဲ့စကားအယတာခံပြောနေတယ်အဲ့ဒီကြမ်းတဲ့စကားကထွက်တတ်တယ်ဟုတ်လားဒါဥစဉ်ဟိုเจ้าမှာဥစဉ်တော့ခေါင်းကြီးဆိုတော့ခဏခဏကြုံရတယ်အိမ်မှာနေနေတဲ့မိဘကောင်းနေတဲ့သားသမီးလေးတွေငယ်ငယ်လေးတွေများတချို့ကြောင်းလာရင်မနေတတိယပဲကလေးလေးတယောက်တယုတ်ကလေးနော်နှစ်နှစ်သားပဲရှိသေးတယ်အမေကြောင်းမှာဦးချပြီးတော့သူကကြကြနနဗစက်ကပွားစီပွားစီနဲ့ဆုံတောင်းပြီးတော့ဩဃာသာဩဃာသာဩဃာသာဆိုးတယ်ဗျာဟုတ်လားဒါပေမဲ့အမေကလည်းသင်တဲ့နေရာတစ်ချက်မှသွားဩဃာသာဩဃာသာဩဃာသာခိုင်းရဲဝစီကနှမျောကံဟုတ်လားဟာကလေးကဟာတသမဟုတ်ဘူးမနှောကံမိမိတင်တာနှစ်ညောကံဟုတ်လားအဲ့တော့အမေလုတ်တယ်လို့လည်းနှစ်ညောပေါ်ရနှစ်ညောကံကလေးကဆွဲတာဘာပဲပြောပြောခင်ပြိတ္တဒီနှစ်နှစ်သားလေးရဲ့ဗဇက်ထဲမှာဒီတရားစကားလေးတွေထည့်ထားတာမင်္ဂလာမရှိဘူးလားရှိတယ်ဟောတော့လာတဲ့ကျုပ်အမျိုးတွေပါပဲဗျာလာလိုက်ပြီဆိုလို့ရှိရင်ကလေးလေးတွေပါလာလဲတော့တော့ချစ်လို့ဆိုဟိုစဒီစဆိုင်ကလေးကလေကို့ကိုပြန်ကြည့်ဗျာအယုံမကြာအယုံမကြာဟာဘာပြောတာမင်းဘာဒီကလေးဘာပြောတယ်ဖုံးဖုံးကိုဆဲနေတာအေးသိမဲလို့နင်တို့လေအဲ့ဒါခုတည်းကကလေးတော့အဆဲတင်သားမှတော့ကဲဒီကလေးကအရင်ဆုံးဆဲအနည်းဆုံးမိပါပဲပြန်ပြီးတော့မဆဲဘူးလားမတင်နဲ့ပြိဿကလေးတွေကိုလည်းမဟုတ်တာမတင်နဲ့အကျင့်စရိုက်ဆိုတာနှုတ်ထဲမှာဆွဲသွားလို့ရှိရင်ယဟနာဖြစ်တာတော့ဝါသနာဆိုတာစွန့်နိုင်ရလားမစွန့်နိုင်ဘူးဟုတ်လားဒါကြောင့်ပြိဿကြီးမဟုတ်တဲ့အကျင့်တွေကိုပါဇက်ကြမ်းကြီးတွေကိုအပြောထဲမှာမထည့်ပါနဲ့ဦးစင်းတို့နဲ့သာသနာတက္ကသိုလ်မှာအတူနေခဲ့တဲ့ကိုတော်တပါးသူ့မှာအကျင့်တစ်ခုကပါလဲဆိုရင်ဒီကိုတော်ညံလေးကောင်းတယ်ဘုဒ္ဓစာတာလည်းတကယ်ကြီးညိုပဲတကယ်ဆောင်တယ်အသာဖြူဖြူခန့်ခန့်ချောချောပဲဟုတ်လားဒါပေမဲ့လို့လေသူ့မှာပြဿနာတက္ကသိုလ်ကအပြင်းသွားကားစည်းလာရင်စက်ပြားစကားတွေသူ့ပါဇက်ထဲမှာပါလာပြီးဟိုကဒီကစကားတွေပါလာဟုတ်လားဟာပေါ်တယ်ကွာလူတွေကတော့ချီးပေါ်သေးပေါ်ပေါ်တာပဲအတကုံပေါ်တာပဲဟာဒီကိုတော်ဘာလဲဘာပြောလို့ဒီအတကုံပေါ်တာနဲ့ချီးပေါ်သေးပေါ်ပေါ်တာပဲထည့်ပြောဟုတ်လားဟောဒီစကားမဟုတ်တာကြီးကသူ့ပါဇက်ထဲစွဲနေတဲ့အခါကျတော့ပြဿနာပဲမှတက်လဲဆိုအဆောင်မှုနဲ့ဦးစင်းတို့ကဆုတ်ကက်ကြတော့အဆောင်မှုကတရားလဲဟောတယ်နေတာထိုင်တာလဲခက်တီတီဆိုတော့ဆရာတော်သူတို့ဘယ်လိုကြခံမလဲအဲ့တော့အရှင်မြတ်သွားဆုတ်ကက်ခံလိုက်ပါဘူးသူ့ယောဂီတွေလည်းဆောင်မှုယောဂီတွေလည်းကြီးညွန်းလုံးတော့ကတ်လိုက်တာတရားဟင်းတစ်ခွက်တစ်ခွက်ချက်လာသဘွေးကိုအပြည့်ပဲဆုံးမကန်ချစရာနေရာတော့သိမရှိဘူးအဲ့တော့သူကနေတဲ့ထိုင်တဲ့ပြောတဲ့ဆိုတဲ့လေးထင်ပြီးတော့အဆောင်မှုကမသိတော့မင်းသားပွဲထုတ်လိုက်တာကလူပြက်နဲ့တို့အောင်လိမ့်တာအကတ်မခံရင်ဆုံးသွားကြည့်တော့ဟာပေါ်လာရတဲ့ဟင်းတွေအပကုံနဲ့ချီမပိမပေါ်လာတယ်ဟုတ်လားခင်ဗျာပြင်းတဲ့ဆုံးဟင်းဒီလောက်ငုံငုံမြက်မြက်ချက်လာတာသူတို့ဟင်းဒီလိုပြောခံတယ်ဟိုကတက္ကမကြီးကနှခမ်းမောင်းတင်ပြီးတော့အရှင်မရရဲ့တဲ့လောက်မြင့်မြက်တဲ့ချက်ထားတာအရှင်မရစော်ကားလိုက်တာဘာချီမသိမပေါ်ဟာကျုပ်ပါဇက်ကလည်းအကျင့်ပါနေလို့ဟောအိုက်ကြတော့ပြင်းတဲ့ကြီးခုံးကြီးပြက်ပြီးတော့အရှင်မကြီးတောင်းပန်လိုက်ရတာကဲမကောင်းတဲ့အကျင့်စရိုက်စကားကြီးကနှုတ်ထဲဆွဲရင်ကြောက်စရာမကောင်းဘူးလားဘာမထင်နဲ့ပြင်းတဲ့ကြီးကိုလည်းမထင်နဲ့ကိုသားသမီးပါဇက်ထဲလည်းမထင်နဲ့ဟုတ်လားဒီတော့ပြိဿမုဒဝါဒပိတုနာဝါစာဖရုဒ္ဒဝါစာနောက်တစ်ခုကြံသေးတယ်။နာယီတော့ကြည်ကြည်နေရခေါ့။ကိစ္စမင်းကြီးဒီနေ့ကဆိုင်ပြောင်းလိုက်မယ်ကြည်ကိုတော်ဆိုဟုတ်လား။ဟမ်။အဲ့တော့ပြိဿကြီးနောက်ဆုံးစကားကတန်ဖတ်ပလာပဝါစာတဏီကုံစကားတွေမပြောဘူးလားပြောလား။ဈေးရောက်မကောင်းရင်ဈေးဆိုင်မှာဆူပြီးတော့ပြောမယ်။ယုံမအလုံးမရှိရင်ယုံအကြောင်းတွေမပြောဘဲနဲ့ဆူပြီးတော့လက်ဖက်တော်ဝင်းနဲ့စကားပြောမယ်။အိမ်မနေရတာမိတ်ဆွေတွေစုံတဲ့အကားကြတော့စကားတွေပြောမယ်ပြိဿကြီးကုသိုလ်ရတာတွေများသလားအကုသိုလ်ရတာတွေများသလားမလီဟိုဘုံဘုံဟောတဲ့တရားလေးကဘယ်နေရာမှာမရှင်းလို့အမကြီးအဲ့ဒါလေးကျမရှင်းပြပါဆိုတာပါသလား
မပါဘူးဟုတ်လားတက္ကမကြီးပြောနေတာဟိုတနည်းရမှာဟုတ်လားဟိုလွတ်လည်ရင်လေနောက်တနည်းကျုပ်ကလည်းသူတို့နားသွားတာပါကျုပ်တကယ်ချင်းကိစ္စလည်းကျုပ်ကသူတို့နားရဲနေတဲ့အခါကျပြောနေတာဟဲ့တဲ့မတင်းကဘွဲတစိတ်တော့မှတော့တဲ့ဟိုကောင်မကြီးမပါဘူးတဲ့ဘယ်ကောင်မလဲဟိုအမတွေနေတဲ့မင်းသမီးတွေနေတဲ့လှူထားတာသူတို့ဘွဲတစိတ်ရောက်မယ်ထင်တာဗေလုံးလုံးပေးမနေတဲ့သူတို့ကယောက်ျားရှုပ်ရှုပ်ဆက်ဆက်ကိုဟာကြားဘူးလားတချို့ကမိန်းမရှုပ်ဆက်တယ်မကြားဘူးသူတို့ကယောက်ျားရှုပ်ရှုပ်ဆက်ဆက်ဆိုဘယ်ရမလဲတဲ့ဟုတ်လားအဲ့တရားကပြောတယ်။ငြင်းရလျှောက်ပြောနေရတဲ့လူတွေအောင်လို့ရှုပ်ရှုပ်ချက်ချက်မပါဘူးလား။အဲ့ဒါတော့မတည်ဘူးလေတဲ့။လူကြီးကြီးကလည်းပြေးတော့ပြေးတာပဲတဲ့ဟုတ်လား။ဟော။မင်းအော်သူတို့မင်းသမီးအကြောင်းပြောနေတာကိုလည်းဘုဒ္ဓရာကတော့နားထောင်ဟုတ်လား။နားထောင်နေနေပြောရင်ပြောရင်လည်းအေးဗျာလို့ခမည်းတော်ပြောမှပဲကျွတ်တော့မှသတိထားမိတယ်။ကျွတ်တော့ဘောတစိတ်တွေပြေးတာပဲသိတယ်။ဘသူရတာဘာမှတော့အာယုံတော့မပြုတ်ပါဘူးလို့ပြောတော့လေ။ဟုတ်တယ်ဘုံဘောဘာညာနဲ့ပြောရင်လည်းအဲဟိုเจ้าဒီเจ้าတွေသူတို့ပြောနေဘယ်ပါလားဆိုဘုန်းကြီးเจ้าပါလားဟုတ်လား။မလေးတဲ့ဘာလို့နားထဲမှာတရားဟောတော့ဟဲ့ဟိုဘုံလေးတနာကောကောင်းတာသူမောလာရင်လေးကုန်းကုန်းကောကောကုန်းကောခမြုပ်ကြီးလိုဖြစ်လာတာတော့လေဟာသွားပြီလို့ဟာငါအလဲဆိုရောက်တော့မယ်ထင်တယ်လို့ခမည်းတော်ကလည်းဘုန်းကြီးအကြောင်းရောက်လာပြန်ပြီဆိုတော့ဒကမတယောက်ကမော့ကြည့်ပြီးဟိုမှာလောင်းနဲ့တော့နေဟာလားဟိုကဘာလဲပေါ့မသိဘူးပေါ့ခမည်းတော်ကြုတ်မသိဘူးလားဆိုတော်တော်နာမည်ကြီးတဲ့ကိုယ်တော်ဆိုဘုံဘုံသိဘူးတဲ့ဟာသွားပြီဟာကိုကကိုနိုင်ငံကျော်မှတ်နေတာသူတို့ဂျားထဲမှာတော့မကျော်သေးဘူးဟာလားဒါပေမဲ့နောက်တစ်ယောက်ကအဲ့ဒါမင်းစမကိုကြီးဆရာတော်လေးနဲ့ဩမင်းမလေးတိပြီတရားတအားရှည်တယ်လို့ပြောတယ်ဟာသွားပြီဟုတ်လားငါအလဲလဲပါတာပဲဟာလားလားအဲ့ဒါနဲ့မဖြစ်ပါဘူးလို့သူတို့နဲ့ရောပြီးတော့ဘုဒ္ဓရာပြီးတော့နားထောင်တယ်ပြောရင်ပြောရင်ပြောရင်ပြောနေဟာပရိသတ်ကြီးစုံလိုက်တာဟုတ်လားဟိုအကြောင်းဒီအကြောင်းဟိုမျိုးအကြောင်းဒီမျိုးအကြောင်းဟိုဟာလည်းပါတယ်ဟိုလူကြီးတွေလည်းပါတယ်ဒီလူကြီးတွေလည်းပါတယ်ဟာလားဘာဆိုလားညာဆိုလားဟုတ်လားပြောတော့ပြောနေတာကျုပ်လည်းမသိဘူးဟုတ်လားအဲ့တော့ပြောရင်ပြောရင်နဲ့ပရိသတ်ကြီးကျုပ်ကသတိသွားရတယ်ကြားဘူးတာလေးပေါ့လေရန်ကုန်လူတွေကြွားရင်လေကို့အခြေအနေကိုကြည့်ပြီးတော့ကြွားကြတော့ဟုတ်လားမန္တလေးကစကားတဲ့ရန်ကုန်ကအကြွားတဲ့ဟုတ်လားရန်ကုန်ကတက္ကမတွေမန္တလေးဖျားဖို့ကတော့မန္တလေးဖျားကြီးဈေးတွေတွေကဈေးရောက်ကြတယ်ဟိုကျမတို့မာမြင့်မှုကြီးဖျားဆိုတာကြည်သွန်ဖျားရှင်တော်မြတ်ဖျားကိုတော့ရင်ငွေတော့ခုနှစ်ငွေပေးပြီးတော့တခါတည်းတကူသိကြီးတာဒီမျက်နှာတော်မြတ်အိမ်မှာချိန်တာစီဝါလက်လာပါလေသိတိုးတက်တာဘာညာနဲ့မှုံးနေတော့လေအမပူဇော်သွားပါလားဆိုတော့ရန်ကုန်သူကကင်ကြည့်ပြီးတော့ခုတော့ပူဇော်ခြင်းပါလေသိမထူးပါဘူးတဲ့ကျမတို့ရန်ကုန်မှာလည်းဖျားအကြီးကြောက်တော်ကြီးရှိပါတယ်ဆိုနေတိုင်းအတလွတ်သွားကြတော့ဟောဆော်ထဲလိုက်တယ်ရှိပါတယ်ရှိပါတယ်သိပါတယ်တဲ့ပုံမကြပမ်းမကြနှခမ်းထော်ကြီးနေလေဟုတ်လားဟောကဲပြည်သားကြီးပြောရင်ဆိုရင်ဘာမျက်မှုနည်းနဲ့ကြောက်တော်ကြီးပြန်နေတာသူတို့နှစ်ယောက်ငရေရတာကုသိုလ်ရတာပါတယ်အဲ့ဒါမျိုးတွေလည်းပါတာပဲတချို့တက္ကမတွေလက်လွတ်စပယ်ပြောနေရတာဟုတ်လားကြီးသွန်ဘုရားပဲနှခမ်းပါပါလေးရတာပေါ့ဟိုကြောက်တော်ကြီးပါဆိုမှနှခမ်းထူထူပဲထူလို့ရမလို့ပါလို့ရမယ်အဲ့ဒါပဲပြည်သားဟိုကပြောတယ်လို့လည်းပြောထိုင်တယ်နှခမ်းထော်ကြီးနေတယ်ဟုတ်လားအဲ့တော့ပြည်သားငရေကြီးတဲ့ဇာတ်တွေမပြောပါနဲ့အဲ့တော့အဲ့ဒီလေးမျိုးကိုမရှောင်ရင်ဒုစရိုက်လားသူစရိုက်လားရှောင်လိုက်တော့ကဲခုသူစရိုက်ဘယ်နှပါးပြီးသွားပြီဘယ်နှပါးစောစောကဘယ်နှပါးလဲကာယဒုစရိုက်ကဘယ်နှပါးလဲဝစီဒုစရိုက်ကကဲမနှက်ဘန်လေးတပတ်ကထိုးလို့ရပြီဟုတ်လားဒါမျိုးမှတ်တဲ့လူကပါအောင်မဟုတ်လားအဲ့တော့ပြိဿ7ပါးပြည့်ဖို့ဘယ်နှပါးကြံနေလဲ3ပါးအဘိဓါဗျာပါဒမိစ္ဆာဒိဋ္ဌိစေတီတဲ့ဟောမနောဒုစရိုက်ကြတော့လာပြီပြိဿအဘိဓါမမလေးပြောမိမိတို့ရဲ့အိမ်မေးကအိမ်လေးချမ်းသာလာရင်မိမိတို့အိမ်မေးကအိမ်လေးရာထူးတက်လာရင်မိမိအိမ်မေးကကောင်းမလေးတွေတဖြည်းဖြည်းကြည့်ပြီးတော့လှပလို့လာကြရင်ပရိသတ်ရဲ့အဲ့ဒီအပေါ်မှာဝမ်းမြောက်ဝမ်းသာရှိရလားပရိသတ်မမလေးနော်ယာဝတရွေးဝဲကြီးနီလာပြီငါတို့ဒူးလေးငါတို့သားလေးများဖြစ်မလားလို့ချိန်ပြီးတော့တွေးလိုက်ရတာငါတို့အိမ်ကလူမဖြစ်တော့ဟိုဘက်အိမ်ကဖြစ်သွားတဲ့အခါကျတော့အတန်ကဘယ်လိုထွက်လာလဲလက်ကမှာအကက်နဲ့ရတာပါဟာဟောပြိတ္တိချက်ချင်းလေတံပြောင်းသွားတာကိုယ့်အိမ်ကလူရတယ်ဆိုတာဒါတော့အရင်ချင်းဆိုတာဘယ်လိုမှလင်းလို့မရဘူးလေဟောလေတံလေးကပြိတ္တိပြောင်းမသွားဘူးလားဒါယာဝတအစင်တော့ပဲစီသေးတယ်နော်ခိုးဘက်ဆိုမပြောနဲ့တော့ဟုတ်လားအဲ့တော့ပြိဿကြီးပြောလို့တာကကိုနဲ့ဒန်းတူကိုတက်တာသွားတဲ့ယာဓုစီးစိန်အလအပအကုန်လုံးတာသွားရင်ပြိဿမထအပ်တဲ့လောဘတရားဆိုကြီးနဲ့အဲ့ဒီအပေါ်မှာအဘိဓါပွားလားမပွားဘူးသူများရတာကိုရအောင်အတူခိုးပြီးတော့ကြိုးစားမယ်မစင်စားဘူးငါပဲလို့မတရားရအောင်ယူရင်ဖြစ်နိုင်မလဲသူများဖြစ်တာကိုဖြစ်အောင်ကြိုးစားမယ်မစင်စားပဲနဲ့ငါပဲလို့သူစီကနေအချောင်ရအောင်ကြိုးစားရမလဲရင်လို့မထအပ်တဲ့လောဘအဆိုးကြီးနဲ့ဝင်သွားတော့ပြိတ္တိအဲ့ဒါအဘိဓါ
ကဲအဘိဓါပြီးတော့ဗျာပါဒကြတော့လေပရိသတ်ကြီးဥပမာရိုးရိုးလေးမေးပါမယ်ဟိုတို့တရားတော်မတွေပါရိုက်ရင်အရိုက်ခံနိုင်မှာမလားပြောတာတော့တော်တော်နွန်လိုက်ဘာမှတ်လို့တော့ဟုတ်လားတုတ်ထက်လိုက်အောင်ဟုတ်လားအဲ့တော့ကို့ပါရိုက်တာမှမခံနိုင်ဘူးသူများသွားရိုက်ရောအကန့်နဲ့ဘူးဗျာပါဒဆိုတာအဲ့ဒါပဲပရိသတ်နေရင်တိုင်းသူများကိုကြည့်ပြီးတော့ဂိုင်ထွက်လိုက်ရောပြီးထွက်လိုက်ရောတို့ထွေလဲရတယ်ပြိတ္တကြီးအမြဲတမ်းဒေါသအခြေခံစိတ်ကြီးနဲ့ပင်ပန်းနေတာဒီဗျာပါဒပဲဟုတ်လားသတ္တဝါရဲ့ပုံမှန်ညင်းစေခြင်းနဲ့စိတ်တွေတောင်းကြနေတယ်ရိုက်ခတ်ခြင်းနဲ့စိတ်တွေစဉ်းတောင်းကြနေတယ်တပြက်ခြင်းနဲ့စိတ်တွေတောင်းကြနေတယ်ဘယ်ကအခြေခံလာတာလဲဒေါသစိတ်ရိုက်အခြေခံကြီးနဲ့လာတဲ့အခါကျတော့အေးအဲ့ဒါဗျာပါဒဆိုတဲ့အကုသို့ဒုစရကြီးကိုလွန်ကျူးတာပါပဲဒီတော့လွန်ကျွေးရင်ဒုစရိုက်ရှောင်ကျင်လိုက်ရင်ဒုစရိုက်ဒီတော့ဘယ်နှမပြီးသွားဟမ်ကိုပါဘာကြံလဲနံပါတ်30ကမိစ္ဆာဒိဋ္ဌိတဲ့ပြိဿရေဘာလဲလဲမိစ္ဆာဒိဋ္ဌိကဲတို့ပြိဿအခုတမ္မာဒိဋ္ဌိလားမိစ္ဆာဒိဋ္ဌိလားတမ္မာဒိဋ္ဌိဆိုတာဘာလဲမေးပြန်ပြီဟုတ်လားဟမ်ဒီဘုန်းကြီးကလည်းဟာမတိလာလာပြောသလိုမတိလို့သူစီလာမတိတာပဲလိုက်ပြီးနေဟုတ်လားအခုလည်းပဲတမ္မာဒိဋ္ဌိဆိုတာဘာလဲဆိုတော့ဘာပြောမလဲတမ္မာဒိဋ္ဌိဆိုတာဘာမလဲပြောမြန်ပြောမလားဟုတ်လားတမ္မာဒိဋ္ဌိဆိုတာမှန်ကန်တဲ့အမြင် right view ဟုတ်တယ်မဟုတ်လားမှန်ကန်တဲ့အမြင်ဟာဘာလဲတမ္မာဒိဋ္ဌိမှန်ကန်တဲ့အယူဝါဒလေသမာဓိတိအတူတူပဲမှန်ကန်တဲ့အမြင်ရှိလို့မှန်ကန်တဲ့အယူဝါဒရှိတာပေါ့ဟုတ်လားဒါတော့မှန်ကန်တဲ့အမြင်မှန်ကန်တဲ့အယူဝါဒသမာဓိတိဆိုရင်မှန်ကန်တဲ့အမြင်မရှိဘူးအယူဝါဒမရှိဘူးဆိုရင်ဘာဖြစ်သွားမလဲမိစ္ဆာဒိဋ္ဌိဒါတော့ဒုတိယနာပရိသတ်တွေအခုဘာထဲမှာပါလဲဟိုတော်လိုက်တာသမာဓိတိတယ်အဲတော်တဲ့လူအစ်စ်ဟုံးမယ်ဘာမနစ်ဟုတ်လားအဲ့တော့ပြိဿစဉ်းစားတော့တမ္မာဒိဋ္ဌိလို့ကိုယ့်ကိုယ်ကိုထင်ရပေမယ့်ရိုးရိုးလေးပဲပြောပါမယ်ဗုဒ္ဓဘာသာရဲ့ကိုယ်ွယ်ရာအစစ်သည်ဘာပဲရှိဟောယတနာ၃ပါးတဲ့တရားကြီးကအကျဉ်းကြီးဖြစ်နေတာအာတက်စရာကောင်းလိုက်တာယတနာ၃ပါးဆိုတာဘာရဲ့ဘာရဲ့ဘာရဲ့ပြီးတော့ဗုဒ္ဓဘာသာရဲ့ကိုယ်ွယ်ရာအာထာရာမိခိုးရာသည်ယတနာဘယ်နှပါးပဲရှိလဲဒါကြောင့်အဲ့ဒီယတနာ၃ပါးကိုပဲတရဏကိုယ်ွယ်ရာလို့ခေါ်လိုက်တဲ့အတွက်နောက်ကဂမနဆိုတဲ့ပုံလေးနဲ့ပေါင်းလိုက်တော့တရဏဂုံလို့ပြောရင်ရောပြိဿကြီးကိုယ်ွယ်ရာဘယ်နှမျိုးပဲရှိလဲသိကြပြီနော်ကိုယ်ွယ်ရာဘယ်နှမျိုးရှိလဲဒါကြောင့်အဲ့ဒီ၃မျိုးကိုဘာလို့ခေါ်လဲတရဏဂုံ၃မျိုးလို့ခေါ်တယ်ဒါဆိုရင်အာလုံသောဒုဒကဓမ္မပန်းသူတော်ကောင်းကြီးကိုယ်အိမ်မှာအမြဲတမ်းကိုယ်ွယ်ရာတရဏဂုံဖြစ်တဲ့ဘုရားတရားသံဃာကိုကိုးစားပြုထားတဲ့ဘုရားကျောင်းဆောင်မရှိဘူးလားဘုရားကြောင်းဆောင်ဆိုတော့ပြိတ္တရေဘာတရင်သုံးလဲဘုရားတရင်သုံးလဲဒီတော့မိမိရဲ့အိမ်ခန်းမှာအဲ့ဒီဘုရားကြောင်းဆောင်တွေကဘုရားပဲတရင်သုံးတာလားနောက်ထပ်ဘာတွေရှိသေးလဲညာဘက်ဘီလေးဝမျက်စောင်းလေးတစ်ချက်ထိုးလိုက်တော့ဘာတွေ့မလဲပုံသီးလေးကရှူရောင်တဝင်းဝင်းနဲ့ပြုံးလို့ဟုတ်လားခင်ပြိတ္တတချို့အိမ်တွေမှာမရှိဘူးလားဘယ်ဘက်ဘီလေးမျက်စောင်းထိုးလိုက်တော့ညင်းရခုံသောခုံသောနဲ့မြေသာမက်ကလည်းတန်းလာထောင်းနေတာဟုတ်လားအဲ့တော့ပြိဿအောင်နာလေးတစ်ချက်နှိမ့်ကြည့်လိုက်တော့ပခက်လေးထဲမှာဘယ်သူရှိလဲဟမ်ဟိုနက်ကသေးသေးကြက်ဥကအကြီးဖြစ်နေဟုတ်လားဘာနဲ့လဲဘယ်သူမနှဲလေးအင်းသေးလိမ့်မယ် तू ကမမနှဲလို့ခေါ်မှကြိုက်တာ तू ကမလုံနဲ့အောင်မေတချို့ရအမေနှဲတယ်ဟုတ်လားကျွန်တော်စဉ်းစားတယ်အမေနေရောဘလောက်များအော်ထက်လိုက်မလဲဟုတ်လားအဲ့တော့ပြိဿကြီးအမေနေရောအိမ်ပေါ်မှာမရှိဘူးလားသားလေးတွေသမီးလေးတွေသာမေးဝဲအောင်မိုးရန်အတွက်ဆိုပြီးတော့ပြိဿကြီးရည်တမ်းပြီးတော့ပူဇော်လိုက်တာပိဋကတ်သုံးပုံဆောင်ပါတယ်ဆိုတဲ့ကျန်တာကဘသူပါသေးလဲအိမ်မှာရှိလားမရှိဘူးလားမရှိတဲ့အိမ်တွေကမရှိဘူးရဲရဲပြောပေးမယ်လို့ရှိတဲ့အိမ်တွေကဘာပြောလဲဘုန်းကြီးကဟောတော့မကြည့်ကိုစကားကိုကိုတရားကိုမဟုတ်အပေါ်ဒီပြောတော့မယ်တော့ဟုတ်လားဟောပြောလာပြီဒါဆိုရင်ပြိဿရေဟောဗန္နာလေးကြည့်လိုက်တော့ဆေးပြင်းလေးကြီးခဲပြီးတော့ခက်တီတီနဲ့ကြည့်နေတာဘသူပါသေးလဲဟမ်ဟောဗန္နာကြည့်လိုက်တော့လည်းအာရပါရနဲ့ရေမောပြနေတဲ့ဗိုက်ကာကာကြီးနဲ့ဘသူပါသေးလဲ
ရှင်းတာမရင်းနှီးချမ်းလေးတွေနဲ့လေညီညာစီလေးတွေနဲ့အမလေးတခါတခါသူ့ရှိရတော့နိုင်နေစားရတယ်အိမ်သွားတဲ့ခါကျရင်ဟုတ်လားအဲ့တော့ပရိသတ်အိမ်ပေါ်မှာတကယ်မိစ္ဆာဒိဋ္ဌိမဟုတ်ဘူးဆိုတဲ့လူတွေရဲ့တမ္မာဒိဋ္ဌိကြီးတွေရဲ့အိမ်ပေါ်မှာဖရာတရားတန်ခါယန္နာ၃ပါးနဲ့လုံလောက်ရဲ့လားအများကြီးမရှိဘူးလားဘုရားသရဏံကိစ္ဆာမိဓမ္မသရဏံကိစ္ဆာမိသံဃာသရဏံကိစ္ဆာမိဒီသုံးခုနဲ့ပြီးပြီလားမပြီးဘူးဆိုရင်သရဏကနောက်ထပ်ရွတ်စရာတွေမကြံဘူးလားအုံသေးလေးသရဏံကိစ္ဆာမိမြင်းလေးသရဏံကိစ္ဆာမိဟုတ်လားဘုံဘောအောင်သရဏံကိစ္ဆာမိဘုံမင်းကောင်သရဏံကိစ္ဆာမိသူရတ္တိသရဏံကိစ္ဆာမိမန္နေလေးလည်းမကြံသရဏံကိစ္ဆာမိကဲရွတ်လေဒါမရွတ်ပဲနဲ့ပြီးပါမလားသရဏဆိုတဲ့ကပရိသတ်ကိုးကွယ်တာမဟုတ်ဘူးလားတို့ပြတဲ့အိမ်ပေါ်တင်ထားတာလှလို့တင်ထားတာလားကိုယ်ပွင့်နေတာလားလှလို့တင်တာဆိုဦးဇင်းတို့ပြောစရာမလိုဘူးဘာလို့လဲမိစ္ဆာဒိဋ္ဌိမပေါ့တော့လှရင်တော့ဒါအယုတ်ကလေးကလှလိုက်တာဆိုကိုယ်ထားလို့ရတယ်ကိုယ်ွယ်တာဆိုရင်တော့ပြိတ္တရဲ့တရဏထဲမှာမထည့်လို့ရပါမလားဒါဦးဇင်းတို့ကသူများကိုကိုယ်ွယ်မှုကိုစောင့်ကားတာမဟုတ်ဘူးမိစ္ဆာဒိဋ္ဌိနဲ့တဏ္မာဒိဋ္ဌိခွဲမယ်ဆိုရင်တော့ဒါကတော့ပါကိုပါသွားမှာပဲဟုတ်လားအဲ့တော့ဦးဇင်းလေးဟောဒီနာမဟောဒီနာမဦးဇင်းနဲ့အလွန်ရင်းနှီးတဲ့အိတ်တိန်ရှိပါတယ်ဟုတ်လားမပြောတော့ပါဘူးဟုတ်လားတို့ပြိတ္တကိုးကွယ်တာကတော့အချင်းချင်းကြီးကိုးကွယ်ပေါ့နိကိုဟာကိုယုံကြည်လို့ကိုးကွယ်တော့မိစ္ဆာဒိဋ္ဌိဖြစ်ဖြစ်သမ္မာဒိဋ္ဌိဖြစ်ဖြစ်တို့တို့နဲ့မဆိုင်ပါဘူးဟုတ်လားတခါတခါမှာကိုးကွယ်ရင်ကိုးကွယ်ရင်လည်းပြဿနာပေါ်တတ်တယ်ဟုတ်လားကျုပ်အတွေ့အကြုံတွေပြောပြအောင်မယ်ကျုပ်ကသူနဲ့အလွန်ရင်းနှီးတဲ့အခါကျတော့ဟုတ်လားအချင်းမတော်ဟုံးစင်နာကြီးခွဲလောက်ကြမှာလေသူ့ဘာမှအကြောင်းမကြားရမယ်ဟဲ့ဒါအိမ်ပေါ်မှာဆွလာစားမယ်ဆွင့်ပြင်ထားဆွမွေးပြင်ထားဆိုပြီးအောက်ကနေခေါင်းလောင်းဆွဲလိုက်တဲ့အခါကျရင်လေသူကကြုတ်တက်လာပြီဆိုရင်ပြန်ပြန်တလဲနဲ့အမလေးသူ့အိမ်ထဲမှာရှိတဲ့ဟောင်းလေးအကုန်လုံးဖခင်ကြောင်းဆောင်အောက်ကမှန်ပြီးတော့ဟောတက်တယ်ဆိုးတော့မဆိုးဘူးဗျအရေးကြီးတော့အဲ့လိုပြစ်ထဲတော့လဲမောက်ရက်ထဲတယ်ပက်လက်ထဲတယ်စိတ်တော့မဆိုးဘူးတော့ဟုတ်လားဘယ်လိုပဲထားတာအချင်းလေးကတော့လက်ခံတယ်ဟုတ်လားအချင်းချင်းငြင်းငြင်းရေးတော့ peace အမြင်သာရှိတယ်ဟုတ်လားအဲ့တော့ကြုတ်ကလည်းဩကြီးနေဟောအိမ်မော်တက်တော့လဲဟာဘာမှမရှိတော့ဘူးဟောဝမ်းသာလိုက်တာအမလေးငါညီမငါတရားကိုနားထောင်ပြီးတော့လိမ္မာသွားပြီလို့အမလေးမစ္စည်းမကိုကြီးကိုတော်ကြီးအထင်းလေးကြီးပြီးတော့အဲကမ်းမှထိုင်ပြီးတော့ဟာမကြက်သေးဘူးလားဟာဆာလာပြီခဏလေး3မိနစ်ပဲစဟောဟုတ်ပါဘူး15မိနစ်ပဲစဟုတ်လားတခါတည်းပြင်းတယ်15မိနစ်ပဲစဆိုတော့ကိုယ်လည်းပြင်းပြီပေါ့ဖခင်ကြီးကြည့်เสียလဲဘာမှမရှိတော့ဘူးဆိုဖခင်ကြောင်းဆောင်အောက်ဆိုရင်တော့စာအုပ်ကောင်းကောင်းလေးတွေရှိတတ်တယ်ဆိုပြီးတော့ကံများဆိုးကျင်တော့ပြင်းတယ်ဖွက်တဲ့နေရာမှာအတက်လှမ်းမိတယ်ဟုတ်လားဖြောင်းလို့ဆွဲလှန်လိုက်တဲ့အခါကျအမလီအထဲမှာမောင်ရတီရောပက်လက်တီရောဂျွန်းထိုးတွေရောကြည်ပြီးတော့တော်တော်တော့သီခါအားကောင်းကြတယ်ဟိဘာမှမဖြစ်ဘူးဟာလို့ဟုတ်လားကြည်ရင်ကြည်ရင်လည်းပြိတ္တကြီးပြဿနာဘာတွေ့လဲဆိုတော့လေဟုတ်လားဖြစ်ပုံဖြစ်ပုံဘုံမင်းကောင်ကတော့သူ့အသူခတ်တင်းလင်းမှာပဲနေနေတာဒါပေမဲ့ဘုံမင်းကောင်ရင်ဝင်တော့လေသူရတ္တိကမှီပြီးတော့ပြုံးနေတာပဲတခါဟုတ်လားအမလီပြိတ္တပြုံးနေတာမှလေစိတ်ဆိုးတဲ့ဟန်တဟန်းမှမပါဟုတ်လားဟုတ်ဘုံမင်းကောင်လည်းတော့နေနဲ့ငါနဲ့မဆိုင်ဘူးတွန်းလည်းမလုပ်ဘူးဗျာဟုတ်လားသူကလည်းပြုံးနေလိုက်တာအမလီသူနဲ့ပဲဘလို့ပတ်သက်နေတာလုံးလုံးနဲ့ဟုတ်လားအောက်ကဟင်းသားလည်းရွေ့ဆောင်ပြီးတော့သူတဲ့တတိနောက်ကိုရိုင်းရိုင်းလိုက်နေရတာဟုတ်လားဟာကျောအော်အော်ကြီးစန်းတို့သူတို့ပြောင်းလည်းအချင်းကြီးကောင်းနေရပါလားဟုတ်လားအဲ့တော့လာအောင်လာအောင်ငါညီမနေလို့တာမိအိမ်မြန်မာအစ်စ်တို့ဘင်းတို့ဘုံမင်းကောင်မိအိမ်အိန္ဒိယနောက်ပါသွားလိမ့်မယ်လို့လက်ကြည့်လို့နော်လို့ဟုတ်လားပြန်ပြည့်တဲ့သူတဲ့တတိကမိအိမ်အိန္ဒိယလားမိအိမ်မြန်မာလားမင်းအေဒီယာအဲ့တော့ဘလို့အိမ်ပေါ်မှာတင်ထားတာအခုသူရတ္တရီကစွာတယ်နော်ဟုတ်လားရှီွားတော့သူနဲ့တွေ့လိုက်တော့ဂျွန်းလန်ပြန်ထွက်သွားတယ်ဟုတ်လားဘုံမင်းခေါင်းတော့ကတော့လာသူခေါ်တော့လည်းပါတော့တယောက်ယော့သွားအောင်မယ်ဟုတ်လားအဲ့ခုကကိုယ်ပွင့်လေကိုယ်ပဲပြဿနာမဖြစ်အောင်တော့ကိုယ်ပဲတာပေါ့ဟုတ်လားအဲ့တော့ပြိတ္တမိစ္ဆာဒိဋ္ဌိလမ်းကြောင်းနဲ့နီးသလားမနီးဘူးလားနီးတယ်ပြိတ္တယုံကြည်မှုတွေကိုယ်ပွင့်မှုတွေကဖရာတရားတန်ခါယန္တာသုံးပါးပါလို့ပြတ်သားတဲ့စိတ်မရှိဘူးဆိုရင်ဖွာလန်ကျဲပြီးတော့ဟိုဟာမလို့ဒီဟာမလို့ဟိုဟာဟုတ်ဟုတ်ဒီဟာဟုတ်ဟုတ်နဲ့လုံလိုက်ရတာမိစ္ဆာပြဿနာတွေမပေါ်နိုင်ဘူးလား။ဒါကြောင့်သူစရိုက်ဆယ်ပါအမျက်တရားကိုကြင့်ကြံရင်ဒီဘဝချမ်းသာလည်းရတယ်ဘဝတမနွန်မှာလည်းနိဗ္ဗာန်ချမ်းသာအထိရနိုင်တယ်လို့မြတ်စွာဘုရားပြောတဲ့တရားစကားလွန်သလားမလွန်ဘူးလား။မှန်သလားမမှန်ဘူးလား။မှန်တယ်ဒါကြောင့်ပရိသေကိုယ်ကိုယ်ကိုတမ္မာဒိဋ္ဌိဖြစ်နေသလားမိစ္ဆာဒိဋ္ဌိဖြစ်နေသလားစဉ်းစားပါငါသည်သူစရိုက်စေပါအမြတ်တရားကိုတကယ်လိုက်စားကျင့်ကြံနေတဲ့ဗုဒ္ဓဘာသာဝင်ဖြစ်ပြီလားလို့ကိုယ်ကိုယ်ကိုဆင်ញင်ပါဟုတ်လားဘောရိဝဗုဒ္ဓသိလို့ရင်လည်းမေရှောင်းလာညာဩနတာဓမ္မောသူစိတ်သောဒုက္ခမဝဟတိသူစရိုက်စေပါအမြတ်တရားကိုကျင့်ကြံပွားများလို့ထားလိုက်မယ်ဆိုရင်
ဒီဘဝချမ်းသာတဲ့ဘဝဓမ္မနောချမ်းသာကိုမုတ်ချမှတ်သွေးရနိုင်ပါပေ၏ဤလေးသောဘဂဝါဘုန်းတော်ချုပ်မှာသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ယာဂတိနာသမေလျှောက်တဲ့ဒုတိယမေဘုံကိုစုံဆိုင်မရှိဟိုတိုင်းမှန်စွာဖြေကြတော်မူလိုက်ပါပေသတည်း ကျုပ်ကတော့나이ုံမှတ်မထားတော့တတ်နိုင်တော့ပြိတ္တဘယ်နှစ်ချက်ပြီးသွားလဲကဲတော်ပါတော့ဆိုရင်လည်းတော်ရုံရှိတော့ဒါပဲနှစ်ချက်နဲ့သိရမှာဘာလို့ရမှာလဲဆက်ဟောရအောင်ဟမ်ဒီကလည်းအဲ့လိုမြောက်တဲ့အတန်သိတဲ့ဘောကြာဟမ်ဟုတ်ပါဦးပြိတ္တကြီးပြီးအောင်တော့ဟောရမှာဘောလားနောက်ဟာဒီကျတော့ရှော့ကတ်ပေါ့မြန်မြန်လေးသွားပြီးပါမယ်မကြောက်ပါနဲ့ဟုတ်လားဒီတော့ပြိတ္တနတ်သားမေးတာဘယ်နှခုံးပ
ဟမ်ဘာမှဖန်လို့မနေနဲ့ကိုရီးယားကားကြတော့48ခန်းဆိုရင်ထိုင်ကြည့်တာဟုတ်လားအခုမှ2ခန်းပြီးပြီ4ခန်းလေးရှိတာပြီးအောင်သာထိုင်တော့ဟုတ်လားဟမ်ဘုန်းတော်ကြီးသောဘုန်းတော်မြတ်စွာဘုရားဟောရင်လောကကြီးထဲမှာရှိကြတဲ့အရာသာမျိုးစွာဘုံဘုံထဲမှာဘယ်အရာသာသည်အကောင်းဆုံးအရာသာအမြတ်ဆုံးအရာသာဖြစ်ပါသနည်းမြတ်စွာဘုရားပရိသတ်နတ်သားကြီးကတတိယမိဂုံးနဲ့မိလျှောက်ပြန်ပြီကဲဒီနေရာလေးတော့တို့46လမ်းကမန်တင်းပြီးတော့ပြလိုက်တဲ့ဓာဟ46လမ်းဟဲ့ကိုကဲအကောင်းဆုံးအမျက်ဆုံးရတာဘာလဲပြည်တာဟမ်တရားရတာဟိုနောက်တစ်ထပ်စဉ်းစားအောင်ဒီနေ့တော့အောင်ပဲစဉ်းစားအောင်ပြောတော့လားမှန်ပါပဲအဲတော့မှမပြောတိုက်ရင်တက်လိုက်သိရင်သိပါစေတော့မှမပြောဟုတ်လားဟုတ်လားကဲပရိသတ်ကိုဟောကိုပဲပြောပါမယ်ဟုတ်လားသစ္စာဟဝေတာဒုတရံရတနာဘောရိဝဘုဒ္ဓသိလို့ရင်လည်းမင်းလျှောက်လာညာဩနာတာသစ္စာမျိုးစုံနဲ့မှဝစီသစ္စာဆိုတဲ့စကားကိုပြောရခြင်းသည်သာဒုတရံရတနာဟောရင်လောကကြီးထဲမှာရှိနေတဲ့အရာသာမျိုးစုံအဘုံဘုံထဲမှာဖြင့်အမြဲဆုံးအရာသာမြည်ပါ၏။ကဲပရိဒတ်တရားအရာသာလားသစ္စာစကားအရာသာလားမှန်ကန်တဲ့သစ္စာစကားကိုပြောရပြီဆိုရင်ပရိဒတ်ဒီရှာနဲ့ဒီပါဇက်ကိုရင်းပြီးတော့မပြောရဘူးလားအစားကောင်းလေးစားပြီဆိုရင်ဒီရှာနဲ့ဒီပါဇက်နဲ့ပဲမစားဘူးလားဟောရီရှာလေးပေါ်မှာပြိတ္တအကောင်းလေးတင်လိုက်တဲ့အခါကျတော့ချိုရင်ချိုမှန်းသိတယ်ခါရင်ခါမှန်းသိတယ်ငံရင်ငံမှန်းသိတယ်ဆက်ရင်ဆက်မှန်းသိတယ်ဟောရီရှာလေးကအရာသာကိုမသိဘူးလားအေးအဲ့ဒီလောကကြီးကထင်နေတဲ့အကောင်းဆုံးအရာသာဒီနဲ့ပြောရရင်ပြိတ္တရင်မှန်ကန်တဲ့သစ္စာစကားလေးတခွန်းများပြောလိုက်ရပြီဆိုရင်အဲ့ဒီသစ္စာစကားပြောပြီးလို့ရလိုက်တဲ့အရာသာဘယ်အရာသာလဲမှမတွေ့ဘူးကဲဒုပ္ပိတသစ္စာစကားရဲ့အရာသာကိုသိပြီလားပြောဘူးလားဟမ်သစ္စာစကားဆိုတာရောဒုပ္ပိတဘယ်လိုသဘောပေါက်လဲသစ္စာစကားဆိုတာမှန်ကန်တာဆိုရင်သစ္စာစကားပဲကောင်းတာပဲဖြစ်ဖြစ်မကောင်းတာပဲဖြစ်ဖြစ်မှန်ကန်ရင်သစ္စာစကားပဲဥပမာပေါ့ဒုပ္ပိတအခုသစ္စာဆုံးမယ်ဆိုရင်ဟောရီကိုရောနာယီကြည်ကားကြည်ကားသာဟောနေတာဟောနေတဲ့နာယီကတနာယီနဲ့မိနစ်40ကြာပါပြီတပည့်တော်မှာတို့မှလည်းခါရီလေးညောင်းဇကြောရီလည်းတင်းလို့ခြေထောက်တွေလည်းကျန်လာပါပြီဤသစ္စာစကားမှန်ခဲ့တော့2နာယီမကျော်ပါစေနဲ့ဒါပဲပြိတ္တာမှန်ကန်တာကိုပြောရင်သစ္စာစကားပဲဟုတ်လားပြီးတော့မကောင်းတာပြောပြောကောင်းတာပြောပြောမှန်ကန်ရင်ဘာလဲသစ္စာစကားဒီနေရာမှာပြိတ္တပရမတ္ထသစ္စာအကြောင်းနေသမုဒိသစ္စာအကြောင်းနေဟုတ်လားဟိုအရိယသစ္စာအကြောင်းနေပြောမယ်ဆိုရင်တော့အများကြီးသို့တော့ဒီနေရာမှာဥစဉ်တော့အချိန်မရတဲ့အတွက်ဝစီသစ္စာဆိုတဲ့မှန်ကန်စွာပြောဆိုတဲ့သစ္စာစကားကိုပဲတံပိုးထားပြီးတော့ဒီနေရာမှာပြောပါမယ်ဒီတော့တို့ပြိတ္တမှန်တာပြောရင်အကောင်းပဲပြောပြောမကောင်းတာပဲပြောပြောဘာလဲလဲသို့တော့အကောင်းလေးနဲ့ပြောတဲ့အသစ္စာကြတော့ပို့ပြီးတော့နားထဲမှာရတာမရှိဘူးလားရှိတယ်ပြိတ္တရေပြောလိုတာကအဋိဌံပါရမီရှိရမယ်သစ္စာပါရမီရှိရမယ်အဋိဌံပြီးရင်မှန်တဲ့သစ္စာစကားပြောလိုက်တာနဲ့ကိုဖြစ်ချင်တာလေးဖြစ်လို့ရတယ်
ဒါကြောင့်သစ္စာစကားကိုအခြေခံပြီးတော့ပြောလာလိုက်တာပြိဿမာကပိတမင်းကြီးရဲ့ဝတ္ထုမှာဆိုရင်လေမာကပိတမင်းကြီးကဖျားကိုဖူးဟောသွားလိုက်တာမြစ်ကြီးသုံးနံချတာတော့ပထမဖျားနဲ့ပတ်သက်တဲ့သစ္စာဆိုရင်ဒုတိယတရားနဲ့ပတ်သက်တဲ့သစ္စာဆိုရင်တတိယသံဃာနဲ့ပတ်သက်တဲ့သစ္စာဆိုပြီးတော့ကူးလိုက်တာလေမပါဘူးတမ်းမပါဘူးဆက်လေမပါဘူးသိမောမပါဘူးပြိဿရေပေါ်မှာဆက်တိုက်ပြီးတော့ကူးနိုင်မသွား
ြင်ဖြစ်နေပါစေတဲ့မုဒဝါဒဆိုတဲ့မဟုတ်တဲ့မမှန်တဲ့စကားဘယ်တော့မှမပြောဘူးကဲဘုရားလုံးဟာပရိသတ်ကြီးအလွန်ယုံညံ့တဲ့အယတ္တမားဖြစ်နေတာတောင်မှလိမ့်နေတဲ့စကားကိုပြောသလားမပြောပါဘူးခိုးလူကြီးတွေနဲ့မတူဘူးလားဟမ်ဘယ်လူကြီးတွေဘုရားတရားကြီးတွေလေဘုရားတရားကြီးတွေပရိသတ်ကြီးလိမ့်နေစကားပြောပါမလားမပြောပါဘူးဟုတ်လားဘုရားတရားပဲတော်ပြီနောက်ထပ်မပြောနဲ့ဟုတ်လားအဲ့တော့ပရိသတ်ကြီးသစ္စာစကားတဲ့မှန်တာကိုပြောရင်သစ္စာစကားဒီတော့အားလုံးသိပြီးသားသစ္စာစကားလေးတစ်ခုကိုဒီနေ့နည်းနည်းလေးချက်ပြောပြမယ်အားလုံးတို့တရားနာပရိသတ်တွေဘာသာတရားကိုနည်းနည်းလေးလေ့လာလိုက်စားလာတဲ့လူဆိုရင်ပရိတရားဒေသနာတွေတော်တော်များများမရဘူးလားအဲ့ဒါမှဝတ္တသုတ်ဆိုတာတို့ပရိသတ်မရဘူးလားဝတ္တသုတ်ဆိုတာပရိသတ်ကြီးဘာလုပ်တာသစ္စာဆိုတာပဲဖះလောင်းငုံမင်းဘဝကတော်မင်းကြီးလောင်းလုံးကတစ္ဆာဆူခဲ့တာတွေကိုပဲကိုကရွတ်ဖတ်ပြီးတော့အဲ့ဒီတစ္ဆာကိုအမိပြုတ်ပြီးတော့အန္တရာယ်ကင်းနေတာမဟုတ်ဘူးလားအဲ့ဒီဝတ္တသုံးမှာပါတယ်လေတန်တိပက္ခအပါဒနာတန်တိပါဒအဝဇနာမာတာပိဒါဇာနိခန္ဓာဇာတဝိဒပဋိက္ခမတန်တိပက္ခအပါဒနာတန်တိပက္ခငါမအတောင်းမနှစ်ဖက်ပါပါလေဒါပေမဲ့ငါမပြန်သာနိုင်သေးပါဘူးအတောင်တော့မပါဘူးလားအတောင်မဆုံးသေးတော့ဒီငုံမင်းလေးပြန်နိုင်သလားဒါကြောင့်တန်တိပက္ခအပါဒနာတဲ့ငါမှအတောင်မှနှစ်ဖက်တော့ပါပါတယ်ဒါပေမဲ့ငါမပြန်နိုင်သေးဘူးခုမှတော်မီးကြီးကလည်းလောင်းနေပြီဒီမှာငုံမင်းလေးကသစ္စာဆိုးနေတယ်တန်တိပါဒအဝဇနာငါမှခြေထောင်နှစ်ချောင်းပါပါတယ်ဒါပေမဲ့ငါမသွားနိုင်သေးပါဘူးခြေထောင်နှစ်ချောင်းပါပေမဲ့သူရှောက်နှမ်းနိုင်ရဲ့ထံငုံမင်းလေးသစ္စာဆိုနေတာမာတာပိတ္တသာနေခန္ဓာငါမမိဘနှစ်ပါးလည်းရှိတာမှပါတယ်အခုတော်မီးကြီးလောင်လာတဲ့အတွက်ကြောင့်တော်မီးကိုကြောင်းလို့ထွက်ပြေးပြီးငါကိုပစ်ထားခဲ့ကြပါပြီသစ္စာဘယ်နှခေါ်လဲငါမအတောင်မှန်နေရှိတဲ့ဒါပေမဲ့ငါမပြန်သားနိုင်သေးဘူးငါမခြေတော်နှစ်ချောင်းပါတယ်ဒါပေမဲ့ငါမရှောင်နှမ်းနိုင်သေးဘူးငါမမိဘနှစ်ပါးရှိပါတယ်သို့တော်လည်းပဲတော်မီကိုကြောက်လို့ထွက်ပြေးသွားကြပြီငါ့ကိုပစ်ထားခဲ့ကြပါပြီဣတိနာသစ္စာဝဇိနာဤသစ္စာစကားကြောင့်ဇာတဝိဒပဋိကမတဲ့ဟဲ့တော်မီနင်းဝေးဝေးကနေငါ့ကိုရှောင်ကွင်းသွားစမ်းဆိုပြီးတော့လူတယောက်ကိုပြောတယ်လို့ငုံမင်းလေးသစ္စာဆုံးလိုက်တာပရိသတ်ကြီး16ပေဝေးတဲ့နေရာကနေတော်မီဟာကွင်းမသွားဘူးလားဒီတော့သစ္စာစကားဟာတိရိစ္ဆာန်ဘဝရသော်ဗျာငုံမင်းဘဝတုန်းကဆူခဲ့တာတော့မှမအောင်မြင်ခဲ့ဘူးလားအောင်မြင်ခဲ့တယ်ဒါကြောင့်အာလုံးတို့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေမှန်တာပဲဖြစ်ဖြစ်မှားတာပဲဖြစ်ဖြစ်မှန်မှန်ကန်ကန်သစ္စာစကားရဖို့ရန်အတွက်နှုတ်ကိုမကျင့်မဲနဲ့ရပါမလားမရဘူးဒါကြောင့်သစ္စာစကားသည်တို့ပရိသတ်ရဲ့လိုချင်တဲ့အရာတော်တော်များများကိုမပြည့်စုံဘူးလားပြည့်စုံတယ်အစိတ်ကိုလည်းကြစေတယ်ဒေါမီကိုလည်းငြိမ့်စေတယ်ပြိဿရဲ့ရေဘေးကလည်းလွတ်နိုင်တယ်မိဘကလည်းလွတ်နိုင်တယ်ကန္နာဓိပါယနာဇတ်တော်ကြီးတဲ့မှာသစ္စာပြုတဲ့အကြောင်းလေးပြောရရင်ပြိဿရဲ့နည်းနည်းတော့ကျင်မယ်ဒါပေမဲ့ပြောပါအောင်မယ်ဟုတ်လားကန္နာဓိပါယနာဇတ်တော်ဆိုတာယတိကန္နာဓိပါယနာယတိရဲ့အကြောင်းမှာเจ้าတကာကြီးနဲ့เจ้าအမကြီးတို့ကเจ้าကိုလာပြီးတော့ဆုံးဖို့ကြတယ်သူတို့သားလေးကလည်းကြောက်ရွံ့တော့ကြောက်တုံးလေးလိမ့်လိမ့်ပြီးတော့ကစားနေတော့သူ့ကြောက်တုံးလေးကဘယ်ကြသွားလဲဆိုတောင်ဖို့တခုလည်းကြာတော့ကလေးကဘာမှမသိဘူးကြောက်တုံးကိုပဲမမတ်မောမောနဲ့တောင်ဖို့တဲ့နှမ်းနိုင်တယ်လို့အထက်ကမွေရကြိုက်ထဲလိုက်တာမင်းသားကလေးကမွေစိတ်တက်ပြီးတော့တခုလုံးပြာနှမ်းလာဟာတော့ဟာယသိင်းနဲ့ကလေးဖေကလေးမေကြောက်တာကြောက်အောင်ပါလေစိတ်ကြီးဟာဘယ်လိုလုပ်ကြမလဲဘယ်စည်းကမ်းမှလည်းမမီတော့ဘူးအဲမတက်နိုင်တော့ဘူးတို့သစ္စာစကားနဲ့ပဲဒီအစိတ်တွေပြင်အောင်ကိုကျိုးစားပြီးတော့သစ္စာဆိုကြမယ်ဆိုပြီးတော့သစ္စာစကားဆိုဖို့တိုင်ပင်လိုက်တာဒီတော့เจ้าတကလည်းเจ้าမှာယသိကိုကြည့်တယ်အရှင်ဘုရားတဲ့အရှင်ဘုရားကဒီထဲမှာအကြီးဆုံးအမျက်ဆုံးဆိုအရှင်ဘုရားအရင်ဆုံးစဆိုပါဒါပေမဲ့အရှင်ဘုရားမှန်ကန်ဖို့တော့လိုတယ်နော်ဆိုတော့ယသိကလည်းအင်း
ကလေးရဲ့အစိတ်ကြပေါ်ရန်အတွက်ငါအမှန်ဆုံးသစ္စာစကားတော့ငါပြောမှရတော့မယ်ကလေးရဲ့နှဖူးလေးဟုတ်လားငယ်သေးလေးကိုလက်လေးနဲ့တင်းပြီးတော့ယတိယစပြီးတော့သစ္စာဆိုတယ်အကျွန်းတို့သည်ဟောရီယတိဘဝကိုရစေကာလကလေးကခொနည်းရဲ့အထီးတော့ပြောပါသည်ခொနည်းရဲ့ကြော်တဲ့အချိန်ကနေအခုအသက်50ပြည့်သည့်ကာလတန်အောင်နင်းနင်းလေးမှမပြောခဲ့တာအမှန်ပါမပြောပဲမပြောညာတော့လေလူကဲ့ရဲ့ခံရမှာကြောက်တဲ့အတွက်ဟောဒီကြောင်းတကားကြောင်းအမာရင်းမျက်နှာညုံမှာတွေ့အကြောက်တဲ့အတွက်ကြောင့်ကျွန်ုပ်လူမထွက်ဖြစ်ခဲ့ပါဤသစ္စာစကားမှန်ခဲ့တော့မွေစိတ်ကြီးကြပါစေဆိုခေါင်းရိုက်ခဲ့တယ်ဗျာပြည်တယ်မွေစိတ်ကရှော့ဆိုကြတော့တာရင်ပတ်ရောက်ပါတယ်ခொနည်းရဲ့ပဲပြောတယ်တဲ့ဟုတ်လားခொနည်းရဲ့ကလည်း150ကျော်လာတယ်နင်းနေမှမပြောဘူးလူတွေကဲ့ရဲ့မှာကြောက်လို့သာသနာဘုံမှာနင်းနေရတာကျို့တို့အဖွဲ့ကြီးများသစ္စာဆိုလိုက်တော့ဘယ်နဲ့နေမလဲဟုတ်လားဟုံတိုင်းဖောင်းခွန်းဆိုပေါက်ထွက်ကုန်ပါဟုတ်လားအဲ့တော့ဟာယသိအာကျုပ်တောင်တော့ကြည်ပြီးကလေးအစိမ့်ကြတယ်ခဲခဲခဲကျောင်းတကာကြီးအလဲကျောင်းတကာကြီးအလဲဆိုကျောင်းတကာကြီးယသိကိုမင်းသားလေးတစ်ချက်ကြည့်ပြီးငါလည်းဆိုရတော့ပါပဲဟုတ်ပြီကျွန်တော်မျိုးသည်အဘိအမိဘိုးဘွားလက်ထက်ကလေးကဟောဒီယသိကိုကိုးကွယ်ပြီးတော့ယသိကိုလည်းလှူလို့နေခဲ့ပါတယ်အင်းရှင်းမှာအလူကန်လေးကြွလာရင်လေဘုံကြီးရောသီလာရှင်ရောအကုန်လုံးကိုလှူဒန်းလို့နေရပါလေလှူပဲလူညာတော်လည်းပဲယနေ့အထိဘယ်တော့အခါမှစေတနာတရားမရှိခဲ့တာအမှန်ပါတဲ့မိဘဘိုးဘွားရဲ့အစဉ်အဆက်လုပ်ငန်းဖြစ်လို့သာလုပ်ရတာဖြစ်ပါလေဤသစ္စာစကားမှန်ကန်ခဲ့တော့မွေစိတ်တွေကြပါစေရိုက်ထည့်လိုက်တာပြိဿာအလုံးမှန်တဲ့သစ္စာစကားဆိုတော့မွေစိတ်ကဒုတိကြပါဟုတ်လားအဲ့တော့အဲเจ้าတကားကလည်းယသိကိုမျက်နှာဘူဘူးနဲ့ကြည့်ယသိကလည်းเจ้าတကားကြည့်ပြီးတော့အခုမှပဲပေါ်တော့တာပဲဟုတ်လားအဲ့တော့เจ้าအမကြီးအလေကေကေရှင်မကြီးမြန်မြန်ဆိုငါသားလေးဓူအစိတ်အောက်ကျသွားရင်တော့အသက်ရှင်တော့မယ်မင်းအလေရောက်ပြီဆိုတော့เจ้าအမကြီးကရှင်ဟိုလားလေးခဏသွားရင်ကောင်းမယ်တဲ့ဟုတ်လားဟမ်ဘာကိစ္စသွားမှလဲမဟုတ်ကျမသစ္စာဆိုဆိုပါမှန်တာဆိုငါသားအစိတ်ပြေပြီးတာပဲဆိုကဲမတတ်နိုင်ဘူးကျုပ်လည်းမှန်တာဆိုရမှာပဲဆိုတော့ကျွန်တော်မျိုးမှသည်အဘိအမိပေးစားလို့သာဟောဒီနေယောက်ျားကိုပေါင်းသင်းလို့လာခဲ့ရပါလေမင်္ဂလာဆောင်တဲ့ဤကလေးကအခုဒီကနေ့ကာလတောင်နင်းနေလေးမှမေတ္တာမရှိရောအမှန်ပါဤသစ္စာစကားမှန်ကန်ခဲ့တော့မွေစိတ်ပြည့်ကြပါစေလို့ဆိုထလိုက်တာကလေးကအစိတ်တွေအကုန်ကုန်ပြီးတော့ထွက်ကိုပြေးတော့လာဟုတ်လားပြိတ္တိုင်းသစ္စာစကားဆိုတာမှန်ဖို့မလိုဘူးလားခုမှန်တော့အစိတ်တွေတက်နေတာတော့ကြမသွားဘူးလားအဲ့တော့ပြိတ္တအင်ရောက်ရင်တရားတလဲသစ္စာဆိုကြည့်ပါဟုတ်လားခရာကြီးတွေကမကြီးတွေတရားတလဲသစ္စာဆိုကြည့်ပါဒါတော့ပြိတ္တဇတ်တော်အတိုင်းပြောတာပါအကြီးကြီးပြောတာမဟုတ်ပါဘူးဒီတော့ပြောလို့တာကသစ္စာစကားဆိုတဲ့မှန်ကန်တဲ့စကားကိုအာလုံးတို့ဓမ္မဆွေတော်မျိုးတွေရေရေကြီးပြောဖို့မလိုအပ်ဘူးလားလိုအပ်တယ်ဟုတ်လားဒါကြောင့်ဟောရိဝဗုဒ္ဓသိလို့ရင်လည်းမေရှောင်းလာညာဩနတာသစ္စာဟဝေတာတုတရရတာနံဟောဒီလောကကြီးထဲမှာရှိနေတဲ့အရာသာမျိုးစွာဖုံးဖုံးနေမှာဖြင့်ဟောဒီရှာကလေးဟောဒီပါဇက်ကလေးကိုယင်ပြီးတော့မှန်ကန်စွာပြောလိုက်ရတယ်မှန်ကန်နဲ့ဝစီသစ္စာစကားဆိုတဲ့အရာသာသည်သာဓုတရံရတနာဟောဒီလောကမှာရှိကြတဲ့အရာသာမျိုးစွာဖုံးဖုံးနေမှာဖြင့်အမြတ်ဆုံးအရာသာစင်စစ်ဧကံဖြစ်ပါပေ၏ဤသည်သောဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုရောင်မြတ်ကြီးသည်ညာကသည်နတ်သားမေလျှောက်တဲ့တတိယမေဘုံကိုဆုံဆိုင်မရှိဟိုတိုင်းမှန်စွာဖြေကြတော်မူလိုက်ပါ၏တည်း